الحمد لله وحده والصلاة والسلام على من لا نبي بعده وعلى آله وصحبه ومن والاه أما بعد فقد قال الله سبحانه وتعالى في محكم تنزيله أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم يريد الله بكم اليسر ولا يريد بكم العسر ولتكملوا العدة ولتكبروا الله على ما هداكم ولعلكم تشكرون سورة بقرة آيات 185 ဖြစ်ပါတယ်ဒီအာယတ်မှာအလ္လာဟ်ရှိမြတ်ကအသင်တို့လူသားတွေအပေါ်မှာအသင်တို့မွတ်စလင်တွေအပေါ်မှာငါအလ္လာဟ်ရှိမြတ်ဟာအမိန့်ပညာကျဲတွေကိုပြဋ္ဌာန်းထားတယ်ရိုဇာဆောက်ခြင်းဆွလာဆောက်တည်ခြင်းဇကာတ်ပေးဆောင်ခြင်းစသည်ဖြင့်အမိန့်ပညာကျဲတွေကိုအလ္လာဟ်ရှိမြတ်ကပြဋ္ဌာန်းထားတယ်ဆိုတဲ့နေရာမှာလွယ်ကူမှုကိုသာလျှင်အလ္လာဟ်ရှိမြတ်ကအသင်တို့အဖို့ရည်ရွယ်ထားတယ်တဲ့ခက်ခဲကြတဲတာကိုအလ္လာဟ်ရှိမြတ်ရည်ရွယ်ထားတော့မမူနော်ဝါလီတုကမီလူလ်အဒ္ဒါအလ္လာဟ်ရှိမြတ်ဘက်ကနေတတ်မှတ်လိုက်တဲ့အဲ့ဒီတလဝါရှောင်ဖို့နော်အဲ့ဒီတလတတ်မှတ်ရတဲ့ရက်ပြည့်စုံသွားပြီဆိုလို့ရှိရင်အလ္လာဟ်ရှိမြတ်ကိုအလ္လာဟူအက္ဘာအလ္လာဟူအက္ဘာအလ္လာဟူအက္ဘာလို့ပြောပြီးတော့အလ္လာဟ်ရှိမြတ်ဒီအရာတိုင်းထက်ကိုအကြီးဆုံးအကြီးမားဆုံးဖြစ်၏ဆိုတဲ့အဲ့ဒီတကဘီရ်ကိုကြွေးကြော်ဖို့အတွက်ပြီးတော့ဝလာအလကုမ်တရှကူရွန်အသင်တို့အလ္လာဟ်ရှိမြတ်ရဲ့ကြီးစုအလ္လာဟ်ရှိမြတ်ကိုကြီးစုတင်ဖို့အတွက်အလ္လာဟ်ရှိမြတ်ဟာဒီအမိန့်တွေကိုပြဋ္ဌာန်းထားခြင်းဖြစ်တယ်လို့အလ္လာဟ်ရှိမြတ်မိန့်တော်မူထားတယ်ဆိုတော့ညဖြန်ဟာအလ္လာဟ်ရှိမြတ်ရဲ့အလိုတော်နဲ့အလ္လာဟ်ရှိမြတ်ရဲ့အတနာတော်နဲ့အလ္လာဟ်ရှိမြတ်ရဲ့ရာဟမတ်တော်နဲ့ဂရုဏာတော်နဲ့အလ္လာဟ်ရှိမြတ်ရဲ့တောဖီကစွမ်းအားပေးမှုကြောင့်ကျွန်တော်တို့မွတ်စလင်တို့တရားလုံးဟာအလ္လာဟ်ရှိမြတ်ရဲ့အမိန့်ဖြစ်တဲ့ရိုဇာဥပုသ်စောင့်ထိန်ခြင်းကိုကောင်းမှုစွာပြည့်ဝစွာစောင့်ထိန်နိုင်ခဲ့တယ်ဆိုတဲ့အပေါ်မှာကျွန်တော်တို့နတ်ဖြန်ဤပွဲတော်ကိုဆင်နွှဲမှာဖြစ်ပါတယ်အဲ့ဒီဤနေ့နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အထောက်ထားအရာပြန်ကြည့်မယ်ဆိုလို့ရှိရင်ဒီအိဒ်ကတမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့ဒီအဆိုပေါ်မှာအခြေခံတယ်တမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ကမဒီနာရွှေမြို့တော်ကိုရွှေ့ပြောင်းလာပြီးတဲ့နောက်ပိုင်းမှာတဲ့ကာနလဟွမ်ယောမာနယလအဘူနာဖီဟီမာမဒီနာမှာရှိတဲ့ဘာသာကြားတွေဟာသူတို့အတွက်ပွဲတော်ကျင်းပတဲ့ရက်နဲ့ရက်တတ်မှတ်ပြီးတော့မှသူတို့ပွဲတော်ကျင်းပတယ်တဲ့အဲ့ဒီပွဲတော်မှာသူတို့ဘာလုပ်လဲဆိုလို့ရှိရင်ယလအဘူနာဖီဟီမာအဲ့ဒီပွဲရက်တွေမှာအဲ့ဒီပွဲညတွေမှာသူတို့ဟာယလအဘူနာဖီဟီမာအဲ့ဒီနေ့ရက်မှာပျော်ကြတယ်ရွှင်ကြတယ်ကစားကြတယ်နော်သူတို့ရဲ့ထုံးစံအရာတီးမယ်ကမယ်ခုံမယ်စသဖြင့်အပျော်တွေကျူးကြတယ်သူတို့ဖကာလာတမန်တော်ဆလ္လာလာဟူအလိုင်ဝါဆလမ်ကမိတ်ရှိတယ်တဲ့အင်နလ္လာဟ်အဘဒလကုမ်ယောမိုင်နီခိရမ်မင်ဟူမာ يوم الفطر ويوم الأضحى
Tamanamya sallallahu alayhi wa sallam ka mishi de Maucha ikan alau shimya ka minro apo edi naye asa edi naye te kaun de ye naye ko alau shimya ka asa pi lai bi bya de minu di ummat da ri atwet eda ka yawm al fitri wa yawm al adha eda ka Eidul Fitr ne Eidul Adhaဖြစ်တယ်တဲ့ Eidul Fitr ဆိုတာဝါကျွတ် Eid နဲ့နော်အလောင်းရှိမြပေးထားတဲ့ဥစ္စာပစ္စည်းတွေထဲကနေပေးကမ်းစွန့်ကြဲတဲ့ Eid တာကောင်တွေကိုအလတ်နာမည်နဲ့Pekan sung cere adha korbani it. Edi it na igo lo shumyaga. Atin ro apo. Ho ka feri ye. It puero di duro kaza khong za me. Ti me ka me khong me. Pyo me shwe me apyo di ju ja me. Edi ye di asa Wajud Ipuedo ni Tagongu ala lama sedih Pikan sun cere igdo na kuku walau simyaha Asatu bilai bilo Teman-teman sallallahu alaihi wasallam ka Migdo mungkir No Jadi hadith ko Imam Ahmad ka lihat Timbiat hadru Wan Nasa'i ju Imam Nasa'i gale Nasa'i jama timbiat hadru wal hakimu Abu Abdullah Hakim al-Naisaburi le tu ye hala jama timbiat hadru wa sahahahu Abu Abdullah Hakim al-Naisaburi le di hadith ko sahih hadith lo no timbiat hari alau shimya ka di ummat ko re ho Khong ka ti mâu bi lo abyo ju de ni ye asa alau shimya ka yawmay zikri wa shukri wal maghfirati wal afwi alau shimya ka edi naye ko asa pi lai de edi naye ka belo yet de le edi inika yawmuz zikr alau shimya ko Tata me ni Bane tata male Alau shimya ye amigo Tamanamya sallallahu alaihi wasallam ye sunnat do ne anyi Alahu shimya go tata me ni Yawmuz zikr Idi zikr jaun le jono timbya me Allahu Akbar La ilaha illallah Wallahu Akbar Walillahi alhamd Alau shimya ha ajije dong phide Alahu shimya ka aji song phitတယ်Alahu shimya ye ji je mu ko tin pyaတဲ့နေ့ Allahu Akbar Alahu shimya ye ji je mu ko tin pyaတဲ့နေ့ Alahu shimya ko tatတဲ့နေ့ wa shukri Alahu shimya ko ji su tinတဲ့နေ့ Alahu shimya ko ကျွန်တော်တို့ji su tinမယ် Alahu shimya ပေးရတဲ့နေမတ်စည်းစိမ်တွေကိုကျွန်တော်တို့တတ်တရိရမယ်အလ္လာဟ်ပေးရတယ် Alhamdulillah الحمد لله كثيرا وسبحان الله بكرة وأصيلا الله أكبر كبيرا لو سمعها ألون ديا أجيدهم في دوموره والحمد لله كثيرا لو سمعها دوتشيمو هلا جين آلوها لو سمعها جيزو دين جين آلوها لو سمعها وسبحان الله بكرة وأصيلا من يعني لو سمعها شوين جي أبواني كينسين بارينو جوجوره Cui jore ni Allahu Akbar wal maghfira Allahu shimya lu ngin chang da khwin pe de ni Allahu shimya ka lu ngin chang da khwin pe de ni wal afwi Allahu shimya ka bandari ko edi ni lu ngin chang da khwin pe de ni Allahu shimya ka bandari ko lu ngin chang da khwin pe de lo khwin lo de lo Luda chin chin queen ludo ni Allahu Akbar
ini ma no a chin ma pi le deကိစ္စရကလေးတွေအားလုံးကိုသင်ပုံချေပြီးတော့နော်အားလုံးခွင့်လို့ပြီးတော့အလာဟုရှင်မြတ်အတွက်ဒီနေ့အားလုံးကိုခွင့်လွှတ်လိုက်တဲ့နေ့အားလုံးကိုဆလံပေးတဲ့နေ့အားလုံးကိုအီဒ်မူဘာရက်ပြောတဲ့နေ့နော်အားလုံးကိုအီဒ်မူဘာရက်ပြောတဲ့နေ့အားလုံးကိုပျော်ရွှင်စွာတွေ့ဆုံစည်းတဲ့နေ့အဲ့ဒီအီဒ်နေ့ကိုကျွန်တော်တို့နေ့ပြန်ဆင်နွှဲရမှာဖြစ်ပါတယ်ပျော်ရွှင်စွာနဲ့အဲ့ဒီနေ့ဟာနော်အလာဟုအရှင်မြတ်ရဲ့အမိန့်ကိုနာခံရမယ်နေ့အီဒ်ဆလာတ်စောင့်တရားမယ်နေ့အလာဟုရှင်မြတ်ကိုကျေးဇူးတင်တဲ့အနေနဲ့အလာဟုရှင်မြတ်ရဲ့ရာဟမတ်တော်နဲ့အလာဟုရှင်မြတ်ရဲ့ကရုဏာတော်နဲ့အလာဟုရှင်မြတ်ရဲ့အမိန့်ကိုကျေပြွန်စွာတလားလုံးနော်အလာရဲ့အမိန့်ကိုနာခံခဲ့တဲ့ပုဂ္ဂိုလ်တွေရမ်ဇန်ကိုလက်ဝယ်ရပြီးတော့နော်အလာဟုရှင်မြတ်ရဲ့လူငြိမ်းချမ်းသာခွင့်ကိုရယူနိုင်တဲ့ပုဂ္ဂိုလ်အနေနဲ့ဒီနေ့ဟာအလွန်တရာပျော်တရားကောင်းတဲ့နေ့နော်ဒါပေမဲ့ဝမ်းနဲ့ကြည်ခွဲစရာကောင်းတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ဒီနေ့ဝမ်းနဲ့ကြည်ခွဲအလွန်တရာစိတ်ညစ်ရမယ်နဲ့ဟိုပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်ဟာရမ်ဇန်လနေ့လေကြောင်တောင်ကွန်းတဝါဝါစလိတ်တကားကားနဲ့အလ္လာဟူအက္ဘတ်အလ္လာဟူရှင်မြတ်ရဲ့အမိန့်တွေကိုလူသူရှေ့ချိုးဖောက်တဲ့ပုဂ္ဂိုလ်တွေဒီနေ့ဝမ်းနဲ့ကြည်ခွဲစရာအလွန်တရာစိတ်မကောင်းစရာနော်ကြုံလို့ကျွန်တော်ပြောတာဂျူဘာဝေးထားတယ်ဂျူဘာအင်ကြီးဖြူရှည်ဝေးထားတယ်အဲ့ဒီပုဂ္ဂိုလ်ရမ်ဇန်လနေ့လေကြောင်းတောင်ကွန်းတဝါဝါနဲ့အလ္လာဟ်အက္ဘာလမ်းမပေါ်မှာကျွန်တော်တို့ဒီမျက်စိနဲ့မြင်ခဲ့တယ်ဂျူဘာဝေးထားတယ်လူတွေရှိမှအကူညီလိုက်တောင်းဖို့ဂျူဘာဝေးတယ်ကွန်းတဝါဝါဝါမချောင်းရမ်ဇန်လအလ္လာဟူအက္ဘာအဲ့ဒီလူတွေအတွက်တော့အလွန်တရာဝမ်းနဲ့ကြည်ခွဲစရာကောင်းလှပါတယ်စိတ်လည်းမကောင်းဘူးအဲ့ဒီပုဂ္ဂိုလ်တွေအတွက်အလ္လာဟူရှင်မြတ်ဒီအင်းနစ်ကိုကြုံကြိုက်ဒီရမ်ဇန်လမြတ်ကိုကြုံကြိုက်ပြီးတော့အစမှဆရာပြောဘူးတယ်မိဘနှစ်ပါးသမုတ်တပါးပါးကိုရပြီးတော့ကြည်နာအောင်ပြုစုရမှဂျန်နတ်ကိုမဝင်ရောက်နိုင်တဲ့ပုဂ္ဂိုလ်ပျက်စီးပါစေတမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်ဘတ်ဒွါအာမင်လို့ပြောခဲ့တယ်ဂျီဘရီလ်ကဘတ်ဒွါတောင်းတယ်နော်ဒီလိုချိန်စားချိန်တဲ့ခဲ့တယ်တမန်တော်ဆလ္လာလဟ်ကအာမင်ပြောခဲ့တယ်ရမ်ဇန်လမြတ်ကိုကြုံကြိုက်ပြီးတော့မိမိရဲ့အပြစ်အကုသိုလ်တွေအားလုံးကိုပတ်လာအောင်မလုံနိုင်တဲ့ပုဂ္ဂိုလ်ပျက်စီးပါစေလို့ဂျီဘရီလ်အလိုင်ဟိဆလမ်ချိန်ဆခဲ့တာကိုတမန်တော်မြတ်ကအာမင်လို့အိုးအလာလက်ခံတော်မူပါလို့ထောက်ခံပြောဆိုခဲ့တယ်မပျက်စီးပဲနဲ့နေမှာလားအလ္လာဟူအက္ဘာတမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့နာမည်ကိုကြားပြီးတော့ဒရုဒ်မပို့တဲ့ပုဂ္ဂိုလ်ပျက်စီးပါစေလို့ချိန်ဆခဲ့တဲ့ဂျီဘရီလ်အစ္စလာမ်ကတမန်တော်မြတ်ကအာမင်ထောက်ခံတယ်အလ္လာဟ်ရှင်လက်ခံတော်မူပါလို့ပြောတယ်မပျက်စီးပဲနဲ့နေမှာလားနော်အဲ့ဒါလည်းကျွန်တော်တင်ပြလို့ပြီးသွားပြီဒီနေ့8အလ္လာဟ်ရှင်ကိုကျေးဇူးတင်တဲ့အနေနဲ့အလွန်တရာပျော်စရာကောင်းတဲ့
nit ဖြစ်တယ်အဲ့ဒီ8 nit မှာဆွန်နတ်တော်တွေရှိတယ်နော်ဒီမှာစာရေးဆရာဘာပြောလဲဆိုတော့ဒီ8 nit ဟာတဲ့ကျေးဇူးတင်ရမယ့်နေ့ဖြစ်တယ်တဲ့အလ္လာဟ်ရှင်မြတ်ကိုအလ္လာဟ်ရှင်မြတ်ရဲ့အမိန့်ကိုချိုးဖောက်တဲ့နေ့မဟုတ်ဘူးတဲ့အလ္လာဟ်ရှင်မြတ်ရဲ့အမိန့်ဒီကိုချိုးဖောက်တဲ့နေ့မဟုတ်ဘူးအလ္လာဟ်ရှင်မြတ်ကိုကျေးဇူးတင်ရမယ်ကျေးဇူးသိရမယ်ကျေးဇူးတင်ရမယ်အဲ့ဒီနေ့ဖြစ်တယ်တဲ့အလ္လာဟ်ရှင်မြတ်ရဲ့အမိန့်ကိုလိုက်ဆဖစ်ကန်အလ္လာဟ်ရှင်မြတ်ရဲ့အမိန့်ကိုချိုးဖောက်ရမယ်နေ့မဟုတ်ဘူးအဲ့ဒီတော့ကြောင့်မိသားစုတိုင်းမှာရှိတဲ့အိမ်တော်ဦးစီးတွေမိခင်တွေဖခင်တွေကဘာလုပ်ရမလဲမိမိရဲ့သားသမီးတွေသားတွေသမီးတွေကိုအလ္လာဟ်အက္ဘာဝိစားစင်ရင်တဲ့နေရာမှာလေဘာဆူအရှရအီတရားတော်နဲ့ကိုင်ရင်တဲ့အဝိစားတွေကိုဝိစေပြီးတော့အလ္လာဟ်ရှင်မြတ်ကိုကျေးဇူးတင်ရမယ်နေတဲ့အလ္လာဟ်ရှင်မြတ်ရဲ့အမိန့်တွေကိုချိုးဖောက်ပြီးတော့ဟာလားမလုံတလုံးမပေါ်တပေါ်အဝိစားတွေဝိပြီးတော့အလ္လာဟ်ရှင်မြတ်ရဲ့အမိန့်ကိုချိုးဖောက်တဲ့နေ့မဟုတ်ဘူးတဲ့ဒီအနေ့ကအလ္လာဟ်အက္ဘာနောက်တစ်ခုကအလ္လာဟ်အက္ဘာအဲ့ဒီအနေ့မှာအရေးကြီးဆုံးအချက်တစ်ချက်ကဘာလို့ဆိုရင်ဂတ်ဇုလ်ဘဆာနဲ့လွာကိုထိန်ချင်းဆိုတဲ့အနှစ်မှာအလွန်တရာအရေးကြီးတဲ့အချက်တစ်ချက်ကိုကျွန်တော်ပြောလိုပါတယ်ကာလာဘာဒ်အဆဟာဘ်ဆူဖီယာန်သောရီخرجت مع سفيان يوم عيد فقال إن أول ما نبدأ به في يومنا هذا غض البصر سفيان الثوري دبيعته كابيوري جنورو سفيان الثوري رحمه الله نأتو إني أتو تدواري جنورو ليبو سفيان الثوري رحمه الله بابيرو ديني परमा उजो ngaरो same aloga ba alole zilare edi aloga ghadhul basar nelwa thainji so de edi ko jin taya ko parma so ngaro same bya de Allahu akbar nelwa thain yame waraja Hassan ibn Abi Sinan min Eid فقالت له امرأته كم من امرأة حسنا قد رأيت فقال ما نثرت إلا في إبهابي منذ خرجت إلى أن رجعت حسن ابن أبي سنان إني قاني لابرو ما بيانا رو تو ميماغا بيوري كم من امرأة حسنا رأيت دي إنما ميما شو بنيوغو نيلاي دلير حسن ابن أبي سنان تو بيوزميها بيوري ميما جو بنيوغو إنما جيلاي بيلي نيلاي بيلي لو بيورو فقال حسن ابن أبي سنان nga chima tete ji bi do ma pian la da de twet twa kya ne la de thi ai ya ni twet twa da ni pian la de thi ma nazartu illa fi ibhami منذ خرجت إلى أن رجعت ai ya ni twet bi do ma pian la de thi chima shi ko sai ji bi do ma nga pian la Allahu Akbar inima mian lwa thain nede swang aw ko lo shi ma along ko chi myin pedana ro mu ba se inima ကျွန်တော်တို့ရဲ့မျက်လွှာတွေကိုကျွန်တော်တို့ထိန်ပြီးတော့မှ
Hassan ibn Abi Sinan ပြောသလိုကျွန်တော်ခြေမရှိကြည့်ပြီးတော့မှထွက်ကြရတဲ့ပြန်လာတဲ့အထိမျက်လွှာထိန်းပြီးတော့မှငါပြန်လာတာအဲ့လိုမျက်လွှာတွေထိန်းနိုင်တဲ့စွမ်းအားကိုလို့ရှင်မြတ်ကျွန်တော်တို့မွတ်စလင်လူငယ်အမျိုးသမီးအမျိုးသားအားလုံးကိုလို့ရှင်မြတ်ချီးမြှင့်ပေးသနာတော်မူပါစေအာမင်ဆိုတော့တမန်တော်မြတ်ဆလ္လာလာဟူအလိုင်ဟီဝါဆလမ်ရဲ့ဆွန်နတ်တော်အချို့ကိုကျွန်တော်အခုဆက်လက်ပြီးတော့မှတင်ပြသွားမှာဖြစ်ပါတယ်ဒီဆွန်နတ်တွေကိုကျွန်တော်တို့နေ့ပြန်ဟာလာအိနေ့မှာအကောင့်ထဲပေါ်ရမှာဖြစ်ပါတယ်ပရမအချက်ကတမန်တော်မြတ်ဆလ္လာလာဟူအလိုင်ဟီဝါဆလမ်ကတဲ့တမန်တော်မြတ်ရဲ့ဆွန်နတ်တော်ကEid namaz ko Eid salat ko Eidgah ma be တမန်တော်ဆလ္လာလဟ်အလัยဟိဝါစလမ်ဖတ်တယ်ဗလီမှာဖတ်လေမရှိဘူးတခါမိုးရွာတဲ့အတွက်ကြောင့်ဗလီမှာတမန်တော်ဆလ္လာလဟ်အလัยဟိဝါစလမ်စောက်တည်ခဲ့တာရှိတယ်တဲ့ဆိုတော့တမန်တော်ဆလ္လာလာဟူအလိုင်ဟိဝါစလမ်ရဲ့ဆွန်နတ်ကအမြဲ Eidgah ma be နမတ်စောက်တည်တယ်နံပါတ်1နံပါတ်2အနေနဲ့ကာနယလ်ဘတ်လီလ်ခရူဂျီအီလိုင်ဟီမာအဂျမလာဆီယာဘဲတမန်တော်ဆလ္လာလာဟူအလိုင်ဟိဝါစလမ်ရဲ့ဆွန်နတ်တစ်ခုကအိမ်မှာရှိတဲ့အဖို့စားတွေထဲကနေအလှဆုံးအတင်တဲဆုံးအကောင်းဆုံးအဝိစာဝေးပြီးတော့မှအီဒ်နမတ်အတွက်သွားတယ်တဲ့ဒါတမန်တော်ဆလ္လာလာဟူအလိုင်ဟိဝါစလမ်ရဲ့ဆွန်နတ်တော်ဖြစ်တယ်အသေးဖြစ်เสียမလို့အသေးဖြစ်နေရတယ်မဖြစ်နေရတယ်အကောင်းဆုံးအလှဆုံးအတင်တဲဆုံးနော်ရှိတဲ့အဝိတွေကနေအကောင်းဆုံးဝေးပြီးတော့မှတမန်တော်ဆလ္လာလဟ်အလัยဟိဝါစလမ်အီဒ်ဂါကိုအီဒ်ဆလာတ်ဆောက်တည်ဖို့သွားလေးရှိတယ်နောက်တစ်ခုကဝကာနယာကူကဘလခရူဂျီဖီအီဒ်အလ်ဖီတရ်တမရာတ်ဝယအကလူဟွန်ဝစ်ရန်တမန်တော်ဆလ္လာလာဟူအလัยဟိဝါစလမ်ကအီဒ်အလ်ဖီတရ်နော်အီဒ်အလ်ဖီတရ်ကိုမသွားခင်အရင်စုံမလုံးဒီအချုပ်ကိုစားပြီးတော့မှသွားလေးရှိတယ်တဲ့အဲ့ဒါကိုလေမကရန်နဲ့စားတယ်ဟာလား3လုံး5လုံး9လုံး9လုံးစသည်ဖြင့်အီဒုလ်ဟာလားအဇဟာလို့ပြောတဲ့ဒီကော်ဘာနီအိမ်မှာကြတော့တမန်တော်ဆလ္လာလဟ်အလัยဟိဝါစလမ်ဘာမှမစားဘဲနဲ့ပြန်လာပြီးတော့မှဟာလားကော်ဘာနီအသားကိုပဲစားလေးရှိတယ်တဲ့ပြီးတော့ဝကာနယက်တဆလူလီလ်အီဒိုင်အီဒ်အတွက်တမန်တော်ဆလ္လာလာဟူအလိုင်ဟိဝါစလမ်နှစ်ခုစလုံးအတွက်ရေချိုးလေးရှိတယ်တဲ့ဝကာနယခရူဂျူမာရှီယန်တမန်တော်ဆလ္လာလဟ်အလัยဟိဝါစလမ်အီဒ်ဆလာတ်ကိုအီဒ်ဂါကိုသွားတဲ့အချိန်မှာလမ်းလျှောက်ပြီးတော့မှသွားလေးရှိတယ်တဲ့နော်အကယ်၍ဝေးတယ်ဆိုလို့ရှိရင်ကျွန်တော်တို့အစောဟာလားအစီနေနဲ့စီးပြီးတော့မှသွားလို့ရတယ်ပြဿနာမရှိဘူးوكان يؤخر صلاة عيد الفطر ويعجل الأضحى تمام صلى الله عليه وسلم يا سنة کا دي چنورو رمضان عيد ما عيد صلاة کو ننے هلا اچھا سو سائمی رو ما سو دیلی شیرے قربانی عيد ما جارو نو ننے سولی سو دیجیاں سنت پھرတမန်တော်ဆလ္လာလာဟူအလိုင်ဟီဝါစလမ်ဟာအီဒ်ဂါကိုရောက်သွားပြီဆိုလို့ရှိရင်အဇန်လည်းမပေးဘူးအီကာမလည်းမဆူဘူးအဆလာတူဂျာမီအာဆလာဆောက်တီနီဘီကဒ်ကာမတ်ဆလာစသည်ဖြင့်အဲ့လိုအဇန်လည်းမပေးဘူးအီကာမလည်းမဆူဘူးဟာလာနမတ်စနေပါပြီလို့လည်းမပြောဘူးနော်အဲ့လိုမပြောဘဲနဲ့တမန်တော်ဆလ္လာလဟ်အလัยဟိဝါစလမ်ကအီဒ်နမတ်ကိုဖတ်လိရှိတယ်نمبر شيء إننا لم يكن هو ولا أصحابه يصلون إذا انتهوا إلى المصلى شيئا قبل الصلاة ولا بعدها إن نماز أجينا سنة مفاهو إن نماز بيوائنا سنة مفاهشها تمام صلى الله عليه وسلم ये सुन्नत तो अबजीरे पिरो तमाम सल्लल्लाहु अलैहि वसल्लम का खुतबाए अजें इन नमाज को फारे नौ मा खुतबा फारे नो एडी मा तमाम सल्लल्लाहु अलैहि वसल्लम ये सुन्नत तो तखु को जनो टेम्बिया में सुलूशिये दिमा नंबर 9 मा टेम्बिया थारे तब तकबीर को तमाम सल्लल्लाहु अलैहि वसल्लम का परमा रकात मा खोना खाओ सूरह फातिहा मफा के अजें
तकबीर सूरह दूसरी रकात में सूरह फातिहा मफाके ये गा खाओ तकबीर सूरह तकबीर सन खाओ ने फाचे हाँ तमाम में सल्लल्लाहु अलैहि वसल्लम ये सुन्नत तो फिर दिमा सुन्नत तो लिरी उतरने ने टेम्पिया पीवा मा दी तकबीर सन खाओ ने तकबीर छाव खाओ फा रे हदीस है बे हदीस आदन ले तुरा उतरने दिमा तो फतुल अहवादिया ने तू टेम्पिया वा में अगुल रोज़ है दी हदीस का हदीस प्यांची में सुलूची हैं जद्दू कसीर इब्न अब्दुल्लाह अन जद्दी कसीर इब्न अब्दुल्लाह नाम है चारो अमर इब्न औफ अल-मुज़नी ये हदीस ने पते पर इमाम तिरमिज़ी जामा जुलाले अला मुबारक पूरी सब का बाजुलाले थोड़ा चनोर सीमा तो फतुल अहवादी है मुबारक पूरी सब का दिमा अच्छे तवे एडी सन खाओ हदीस का आ अतंदो हदीस और में टेम्बिया रहा हो चलो टेम्बिया हुआ में नौ दुखुआ तमाम में सल्लल्लाहु अलैहि वसल्लम का ईद नमाज ने जनाजा नमाज में तकबीर दाइमा लम्या सुरा तमाम में सल्लल्लाहु अलैहि वसल्लम जिया ने सेंते लाजे मचीऊ तमाम में सल्लल्लाहु अलैहि वसल्लम ले मम्याऊ ढाबे में तकबीर परमा तकबीर में बे लम्याऊ रे चाने तकबीर रे मा तमाम में सल्लल्लाहु का ले मम्याऊ भू ले मम्याऊ खेरे सुरागा इब्न उमर मा तहर्री लिल-इत्तिबा यरफउ यदैहि फी कुल्ली तकबीरा अब्दुल्लाह इब्न उमर रज़ियल्लाहु तआला अन्हु ये हदीस असर अब्दुल्लाह इब्न उमर का लम्याऊ खेरे तो चू साहबारी लम्याऊ खेरे सूरह 88 रे तमाम में सल्लल्लाहु अलैहि वसल्लम लम्याऊ खेरे सूरह हदीस दिमा तो वहाँ मशीयू सूरह तेयाव का लम्याऊ में सुलूसी ले दा अब्दुल्लाह इब्न उमर के दो दोस्त साहबारी है लौया ने क्या नीले में तमाम में सल्लल्लाहु अलैहि वसल्लम लम्याऊ खेरा मशीयू नौ तो चो इमाम दिया ले लम्याऊ रागो भाजाऊं लम्याऊ ले लो द्रू बियो ले सुलूची हैं तो चो इमाम दिया बाबियो ले नमाज गाजे इमा लम्याऊ रे दो जाओ नमाज गाजे इमा लम्याऊ रे 88 रे दो जाओ नमाज गाजे मा लम्याऊ दगे दो इन नमाज मा ले लम्याऊ तीन ले लो सोप्यू रे इमाम दी शिरे दावी में तमाम में सल्लल्लाहु अलैहि वसल्लम का ईद नमाज ने जनाजा नमाज मा लम्याऊ खेरे सूरह 88 लुआ मशीयू तो चू साहबारी लम्याऊ खेरे सूरह असरु साहबारी है असु साहबारी है लौया शिरे नमा तस्मा वकान इदा अतम तकबीर अखذ في القراءة तमाम में सल्लल्लाहु अलैहि वसल्लम का ईद नकुमा फागरे किराअत ने पते ब्रोमा अला असु नकुला शिरे तकुगा क़ाफ वल कुरान अल मजीद अला सूरा वो फामे परमा रकात में दूसरी रकात में जरा इक़्तरबत साअतु वंशक़ल क़मर एदी सूरा वो फामे नौ रिवायत को माजार परमा रकात में सब्बिह इस्मा रब्बिकल आला परमा रकात में फामे दूसरी रकात में लाब्रो हल अताका हदीसुल गाशिया एदी हला सूरा वो फामे अरे हारो तमाम में सल्लल्लाहु अलैहि वसल्लम सियाने हो क़ाफ अल कुरान अल मजीद एदी सूरा परमा रकात में दूसरी रकात में इक़्तरबत साअतु वंशक़ल क़मर दूसरी रकात में एलो तखातले फादलो नौ तखातले सब परमा रकात में सब्बिह इस्मा रब्बिकल आला परमा रकात में फाबिरो में दूसरी रकात में हल अताका हदीसुल गाशिया फादो मुगेरे नमाज सनी माला बिरो मा तमाम में सल्लल्लाहु अलैहि वसल्लम हा
Parmauzo no Salat Saudi biwala now by Salat aye khutbah pare Hala aye khutbah biwaro balore Namaz biwaro khutbah pare ni ama Tamanwa sallam ga taya holi jire edima edi sunnat doya إذا أكمل الصلاة انصرف تمام فقام مقابل الناس والناس جلوس على صفوفهم فيعظهم ويوصيهم ويأمرهم وينهاهم تمام صلى الله عليه وسلم قال no صلاة سعودي بيوا بي سلوشين لوري بيكو لا بيروما تيا هورو مونغيري هلا لوري على تمام صلى الله عليه وسلم يشيما تايم بيروما هلا لاين Allah time roma teya na jare de tamano sanam drugo ma dagari pyo de tayari horo muliji now takuwa tamano sallallahu alaihi wasallam ga edi idga ma member mashi bene member ma tebiro ma taya hole mashi no pali mashi de member gureli majuwa ed male member ba saurara mashi bene دي دائما كان يخطبهم قائما على الأرض نو دي دائما يجيبوا ما بي يعني بلو ما تمانو الإسلام هلا تيا هولي شيري نماز لفاره خطبه لبيره منبر بو ما يارا تمانو الإسلام سنت محبوره نو لكوا تمانو صلى الله عليه وسلم دي إني بير خطبة ما الله أكبر لا إله إلا الله والله أكبر ولله الحمد إلو تكبيرنا خطبة کو ساكرة مشهور تمام رسول الله سنة موجود دائما الحمد لله على وجمع تعريف لو بروما نوم تكبير سورة شيء تكبيرنا خطبة کو ساكرة تمام رسول الله سنة موجود now the kuwa tamanamaya sallallahu alaihi wasallam ga no ini jumane agayo it phide solution jumane go inne tai sai mi inne juma tai sai mi solution no juma namaz pha lai de atwa jaung it namaz ma pha ba de ni le yare no Eid namaz phalai me Juma ma pha bane ne le yare now Juma pha me solu shi le yare da pyadana mashi bu Eid namaz le phare no pi ro Juma achain ja yin le Juma le pha me elo pha lo yare taku ba shi le so ro tamanama sallallahu alaihi wasallam ga khwin pyu tha de de Eid Juma ni Eid phit bi solu shi Eid namaz pha yong ne Juma adwaba longlaw wa lai me tamanama sallallahu alaihi wasallam ye jo sunnat do de phit de naw taku tamanama sallallahu alaihi wasallam ye sunnat ga ba le solu shi pali ko twa de achai ma lan talan ne twa pi ro ma pyan la de achai ma naw talan ne pyan la le de di lan ne twa pi ro di lan ne me pyan ma la bu tamanama sallallahu alaihi wasallam ye sunnat do ga talan ne twa me naw talan ne pyan la edi Lango belane toale edi lane be byamala bane talane beligo dwabiro ma naw talane engo byana de so de ajaung yin ba le so lo shin talalin pinya chin faqila li yusallima ala ahli at-tariqain tamanama sallallahu alaihi wasallam ga adwa talane abyan talan nalan lo ma shi de luတွေကိုsalam pe bu atwet no Salam bebo adwa elo dwali shide lo biore waqila liyanala barakatahu at-tariqan tamanama sallallahu alaihi lan lo ma shide poguriya tamanama sallallahu alaihi wasallam ye barakat go yabu adwa tamanama sallallahu alaihi wasallam go twai yare song yare jong yare tamanama go salam pe me tamanama turu salam pe me so de edi akhwin ye yabu adwa tamanama sallallahu alaihi wasallam طوالي شيء له بيور وقيل ليقضي حاجة له
حاجة من له حاجة منهما تشو عالمية بابي رسول تمام سلام تلانة دعاء بيرو ناو تلام جان عليه سراغا ديلاما لو أده لوري غورة كوني نايندلو ناو تلام أشيره لو أجري غو لو أجري لوريه لو أجري غورة بيسي بينايمبو أدوه تمام صلى الله عليه وسلم إلو دعاء لي شيره لو بيرو وقيل ليظهر شعائر الإسلام في سائر الفجاج والطرق ناو دكوغا تدرى علي بن ياشينيا بابيو لي سلوشي تمام صلى الله عليه وسلم غا إسلام دي أتيما إدني جي تكبيري صوبيرو ما نو أبيانا إيدي هلا تنينغوني بيدي سوري إدي إسلام